自分そう思い合いしてကိုကိုဘာနော်ဟိုသူငယ်ထက်ပိုကြီးသူငယ်ဆန်တယ်လို့အဲ့လိုမျိုးလေးပိုခံစားရတယ်ပြီးတော့ဒါလေးကကူတီပုံစံလေးဟိုဒီချိတ်ကိုမှာပေါ့နော်ဟိုရိုးရိုးလေးနဲ့ဆန်ဆန်လေးအဲ့လိုပုံစံဆိုတော့ဝေးရတာကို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 နဲ့လည်းလိုက်တယ်လို့ထင်တယ်ပြီးတော့အရန်လေးကြိုက်တယ်ပြီးတော့ဒီမလက်ရဲ့ဒီဇိုင်းအောင်ပေါ့နော်ဟိုနာမည်ကြီးရဲ့ငကူကလေးကကြားပူရထားမဲ့အခုမှပထမဆုံးဝေးရတဲ့အတွက်အရန်ကိုနှစ်သက်ပါရှင်ဟုတ်ဒီဖန်နေရတော့ဒါရုံးကပထမဆုံးအမှတ်တရပဲပေါ့နော်ဟုတ်အခုပေါ့နော်ရုံးကိုဒီ people 15နှစ်မှာတကူးတကားနဲ့ဟိုပါဝင်ခွင့်ရအောင်ဖိတ်ပေးဒီ people magazine ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ဒီအခုပေါ့နော် people ဒီ15နှစ်ကနေစပြီးတော့နောက်နှစ်ပေါင်းများစွာတိုင်းဆက်လက်ပြီးတော့ဒီထက်မကပိုမိုအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်ဟုတ်ကဲ့အမနှစ်ပေါင်းတော့ကြာတယ်ပေါ့နော်အဲ့ဒီမှာ miss ဒီဘယ်ပွဲလဲပါဝင်ဘူးရဲ့အဲ့တော့လည်း judge လည်းလောက်ဘူးရဲ့နောက်တစ်ခုပို့အမှတ်ရစရာဆိုဒီပွဲရှိနေအောင်မမဟိုကိုဝင်းနဲ့တော့မလုပ်သေးဘူးတဲ့ပေါ့နော်ဆိုတော့မအနေနဲ့ဒီ paper နဲ့လောက်ရတယ်မတ်တရားရအများကြီးပါဒီတက်ကြည့်မိမှာပါအဲ paper ငွေ15နှစ်ပြည့်ရဒီထက်မကအောင်မြင်မှုများစွာပိုင်ဆိုင်နေပြီးတော့ဒီထက် fashion တွေအလန်းနဲ့အဆောက်ဒီထက်ထူးခြားအဆောက်တွေဖြစ်ပေါ်လာပါစေ။အမတ်တရားရအများကြီးပေါ့နော်။ဒါကျွန်တော်ပြီးပဲနေလေဒါကျွန်တော်ဒီဇိုင်နာဆက်လုပ်ထားပါတယ်ပေါ့နော်။အဲတော့အစီအစဉ်တွေမျိုးစုံ၊ကဏ္ဍမျိုးစုံမှာကျွန်တော်ပါပြဝင်ဖြစ်တယ်ပေါ့နော်။အမတ်တရားအနေနဲ့ကဏ္ဍကတော့ဒီကျွန်တော်ရဲ့ဒီခွေးလေးနေပေါ့နော်။အမတ်တရား second cover လေးပါခဲ့ပေါ့နော်။ဟိုစင်တူလေးပေါ့။ဒီတရုတ်ဆောင်ပြီးရဲ့ model ညီမလေးနဲ့ကျွန်တော်ရဲ့ဒီခွေးလေးနဲ့စင်တူလေးဝတ်ပြီးတော့ရိုက်ထားကြတာပေါ့နော်။ဟို၄၅ပုံလောက်ပါခဲ့ပေါ့။အားလေးကကျွန်တော်တို့အမတ်တရားပြပမဲ့ကတဲ့ဒါအခု15နှစ်ပြည့်ခဲ့ပြီပေါ့နော်15နှစ်မှဒီဒါနောက်နှစ်ပေါင်းနှစ်ပေါင်းနေအများကြီးတိုင်အောင်တော့ဒီထက်ပိုကောင်းတဲ့ကဏ္ဍမျိုးစုံနဲ့ဒီထက်ပိုပြီးတော့လမ်းနဲ့ fashion ကဏ္ဍကြီးနောက်ပြီးတော့ဒီမျိုးစုံနဲ့ပုံစံကဏ္ဍကြီးနဲ့အတူတူပေါ့နော်ရှေ့ဆက်ပြီးတော့စားတဲ့တပူအောင်မြင်ပါစေလို့ဆုတောင်းမိပါတယ်ခင်ဗျအမှန်တရားတော့အများကြီးရှိပါတယ်ကျွန်တော်ကတော့မမရတော့ပေါ့နော်ကျွန်တော်သသားလေးမွေးပြီးတဲ့ရဆိုရင်သသားနဲ့ဟိုအမှတ်တရားတစ်ခါလောင်းမသိရိုက်ဘူးလေအဲ့နောက်ပိုင်းကတော့ကျွန်တော်ကအလုပ်တွေကတိတ်မလုပ်ဖြစ်တဲ့အခါကျတော့အဆက်တော့ပြတ်သွားတာပေါ့နော်ဒါကကျွန်တော်ဟိုမဂဇင်းနေပါတယ်အဲ့လိုပြန်ရိုက်တာဆိုတော့ဒါလည်းပထမဆုံးပဲအမှတ်တရားလေးတော့ဖြစ်ပါတယ်သသားနဲ့ဆိုရင်လည်းဟိုရိုက်တာပထမဆုံးရိုက်ရတယ်ပေါ့နော်ရိုက်အောင်လည်းဝမ်းသာပါတယ်ဂုဏ်လည်းဂုဏ်ယူပါတယ်ဒီထက်မကလည်းဟိုတကယ်လည်းအောင်မြင်ပြီးသားဟိုမဂဇင်းလည်းဖြစ်ပါတယ်ဒါပေမဲ့ဒီထက်ပို့ပြီးတော့လည်းအောင်မြင်ပါစေပရိသတ်အကြိုက်ရတမျိုးစုံလည်းပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်လို့ဟုတ်ဆိုပြီးပြပန်းနဲ့မျက်နှာဖုံးလေးတော်တော်များများရိုက်ဖူးပါတယ်ပြီးတော့တွင်းခန္ဓာလည်းရိုက်ဖူးရပေါ့နော်မမရဆိုရင်တော့ပြပန်းနဲ့ရိုက်တိုင်းတော့ဟိုလူတွေသဘောကျကြတယ်ပြပန်းကသိချာလေးလုပ်တယ်လေအဲ့လိုမျိုးဆိုတော့ရိုက်တဲ့အခါတိုင်းမှာစိတ်ချမ်းသာပါတယ်ဟုတ်ပြပန်းကအခုဆိုရင်15နှစ်ပြည့်သွားပြီပေါ့နော်အဲ့တော့တခုဒီအခုလည်းကဏ္ဍတွေအများကြီးနဲ့ဟိုမျက်နှာဖုံးဆိုလို့ရှိရင်လည်းတေးချိုင်းရိုက်ခုပြီးတော့အတွင်းကဏ္ဍဖြစ်ပြင်ကဏ္ဍဖြစ်ပြိတ္တစိတ်ချင်တာပြပယ်အောင်လုပ်ပြီးနိုင်နေပေါ့နော်နောက်တစ်နှစ်ပေါင်းများစွာများစွာလည်းဒီထက်မကဘယ်လိုပြောမလဲဒီထက်မကပိုပြီးတော့ပြိတ္တစိတ်ချင်နေမှုရအောင်လည်းဖန်တီးနိုင်ပါစေလို့ဖန်တီးနိုင်မယ်လို့လည်းယုံကြည်ပါတယ်ရှင်အခုဆိုပြီးမြင့်ပညာအလုပ်တွေကိုစားလုပ်တဲ့အချိန်ကစပြီးတော့အခုချိန်ထိအပိနေပိတ်သက်ချင်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒီထက်လည်းပို့ပြီးတော့အလုပ်ပညာဘက်မှာကြိုးစားသွားပါမယ်လို့ပြောချင်ပါတယ်ရှင်